အဲကျွန်တော်ဆက်လာပြီးတော့16ဖေဖော်ဝါရီလ2024တနင်္ဂနွေနေ့ကနေစပြီးတော့24ရက်ဖေဖော်ဝါရီလ2024စနေနေ့ထိတပတ်တာအတွင်းတနင်္လာသားသမီးတွေကံကြမ္မာအခြေအနေကိုကျွန်တော်တို့ကြည့်လိုက်ကြရအောင်ကတင်လာသားသမီးတွေကတော့ဒီတစ်ပတ်မှာဥစွာပထမကံကောင်းနေတဲ့တပတ်တာဖြစ်ပါတယ်။ကံတရားမျက်နှာသာပေးတဲ့လှုပ်ရင်လှုပ်သလိုလှုပ်တိုင်းဖြစ်မဲ့တပတ်တာဖြစ်ပါတယ် အဲ့တ <c oughs> ော့တင်းလာတားသမီးတို့ဒီဒီဘက်တာမှာတော့ပျော်ရွှင်နေတဲ့တဘတာဖြစ်ပါတယ်။ဟုတ်လား။ကိုယ့်ရဲ့လုပ်ငန်းတွေတာမန်နဲ့မတူအချိုးပေးလာနိုင်မယ်။ပို့ပြီးတော့ထူးကြလာနိုင်မယ်။ဟဲ့လားကိုပိုင်လုပ်ငန်းလုပ်တဲ့မိတ်ဆွေလေးအရောင်းဝယ်လုပ်တဲ့မိတ်ဆွေလေးအို့အရောင်းဝယ်တွေကောင်းမယ်။ကိုပိုင်လုပ်ငန်းတွေတိတိတသားတိုးတက်မှုလေးလေးကြုံမယ်။ငွေကြီးရဆိုရင်လည်းဒီဒီဘက်တာမှာငွေကြီးကံကောင်းလက်ရွှင်ငွေကြီးနဲ့ပတ်သက်လို့အခွင့်အလမ်းကောင်းတွေပေါ်များပေါ်ပေါက်တဲ့တဘတာဖြစ်ပါတယ်။ ငွေရပေါရလိုင်းညားစွာပေါ်တတ်တယ်အခုကြီးကောင်းအထောက်ပံ့ကောင်းနေရတတ်တယ်သတင်းသူသတင်းကောင်းနေကြားရတတ်တယ်ဒီတစ်ပတ်တမှာကိုယ်ကနာမည်ကွန်သတင်းကြီးမယ်အများရဲ့လေးစားခြင်းချစ်ခင်ခြင်းကိုခံရအဲ့တပတ်တာဖြစ်ပါတယ်ကိုလှုပ်တာလေးတွေအရအကျိုးရှိမဲ့အရာထင်မဲ့တာမန်နဲ့မတူပဲနဲ့တူးတတ်မှုလေးတွေပြလာမယ်ပေါ့နော်အဲ့တော့ဒီတစ်ပတ်တာမှာဆိုရင်တော့ခရီးကိစ္စတွေလည်းကောင်းတယ်၊သွားရလာမယ်အကျိုးရှိတဲ့ခရီးတွေကြုံမယ် အဲ့တော့ရဝဲရဏီပြွရင်းပြပစတဲ့အရေးကြီးခကြီးကိစ္စတွေအစီအစဉ်ရှိတယ်ဆိုရင်တော့ဒီဘက်ကတမှာစတင်ခြင်းလှုပ်ဆောင်ခြင်းဖြင့်အစီအမျိုးအမြင်မှဖြစ်ပါတယ်အလားတူဒီတစ်ဘက်ကတမှာဆိုလို့ရှိရင်တော့မိမိဟာအချက်အလက်အပိဆုတွေကနေလွတ်မြောက်တဲ့တဘက်တာလည်းဖြစ်တယ်အဲ့တော့ကို့မှာစက်တဲနေတယ်ခက်ခဲနေတယ်အပိဆုတွေရှိနေတယ်ဆိုရင်ဒီတစ်ဘက်တာမှာတော့အဲ့လိုမျိုးတွေကနေလွတ်မြောက်ပြီးလွတ်လွတ်လပ်လပ်ကိုလှုပ်ချင်တာကိုရဲ့စိတ်ကူးစိတ်သန်းတွေကိုအကောင်တယ် follow ရပြီကိုရဲ့ရည်ရွယ်ချက်စတာတွေကလည်းအောင်မြင်ပြီ ချင်းောလွဲချော်မှုတွေပျောက်ပျောက်ပြီဆိုတော့တပတ်တာလည်းပဲဖြစ်ပါတယ်။အဆက်အသွယ်အကောင်းတရင်သူတရင်ကောင်းဝမ်းသာစရာကိစ္စတွေကြုံတွေ့ရမဲ့တပတ်တာလည်းဖြစ်ပါတယ်။အဲ့တော့ဒီပတ်တာမှာဟာလာအလုပ်သွားလျှောက်မဲ့အင်တာဗျူးဖြစ်မဲ့လုပ်ငန်းတွေစတင်မဲ့တွူးချက်မဲ့ယင်းနှမြောက်နာမဲ့စသဖြင့်ဒီလိုကိစ္စမျိုးတွေကိုယ်မှเนาะအစီအစဉ်ရှင်နေတယ်ဆိုဒီပတ်တာမှာလှုပ်ချင်းဖြစ်အောင်မြင်အဆင်ပြေမှဖြစ်ပါတယ်။မิตรအချင်းအရာကိုကြိမဲ့စင်လဲမิตรအချင်းနဲ့ပတ်တဲ့ပျော်ရှင်စရာကောင်းတယ်เนาะစုတ်လက်ပွင့်တယ်ဆိုတဲ့အချိန်ဖြစ်ပါတယ်။ ချစ်သူတဲ့ကြီးသားတဲ့ကြီးရရှိတတ်တယ်အချင်းမိတာကြီးမှာကံကောင်းမယ်ညှိမြနိုင်မြပြဿနာတက်နေတဲ့ဟာလာချစ်သူဇုံတွေတွေပြန်လှည့်ပြီးတော့တင့်မြတ်ပေါင်းဖက်အောင်မယ်ဆိုတော့တပတ်တာဖြစ်ပါတယ်အိမ်ွေးအိမ်တော်ကြီးตายအောင်ပျော်ရွှင်တဲ့တပတ်တာလည်းဖြစ်တယ်အဲ့တော့ဒီတပတ်တာမှာဆိုရင်စမ်းမိုင်းတဲ့ပတ်တိုင်းတော့ဒူးနာတာခါနာတာအနှဲငယ်ဖြစ်တတ်တယ်ဆိုရင်ဇာအခြေအနေမျိုးမှာမရှိဘူးအနှဲငယ်လေးပဲခြူကြတယ်ဆိုတော့သဘောရှိတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်ဟာလာ ကိုဘာဘာဟုတ်ပဲကိုလှုပ်ချင်တဲ့ကိုရဲ့ရည်ရွယ်ချက်ဒီစံနာတွေကိုဟာလာပြင်းပြတဲ့စိတ်နဲ့ဖော်ဆောင်လောက်က াই မယ်ဆိုရင်အဆင်ပြေအောင်မြင်မယ်ကိုလှုပ်တာတွေကအကျိုးရှိအရာထင်မယ်ဆိုတော့ကံကောင်းနေတဲ့တပတ်တာဖြစ်ပါလေနော်အဲ့တော့ဒီတပတ်တော့တဲလာတာသမီများရှစ်ကဏန်းလေးကဏန်းဒီအကျိုးပေးကဏန်းကံကောင်းကဏန်းဖြစ်ပြီးတော့အကျိုးပေးတဲ့အရာနေနဲ့ကတော့ရွှေရောင်ဖြစ်ပါလေတဲလာတာသမီတွေအတွက်လန်းညူဟောကြားပေးခဲ့တာပါ